ພິພິຕາດີຈຕະຍີມັງລາປອງແປປິຊົງຢູ່ຈາມາຊັນຕາກັນກອງເນີບານຍາດຈະວ່າໃສ່ຍະຄຸ2020ຄຸດິສະມາ24ແຍກກັນດິສະມາ30ອາຍອຕວມາຊິແດກັນຈໍມາໄຊຍາດີຕຸຍາດີແນຕຸສັດວມາຕໍ່ລາຫນີແດຈູນັກຄັດຕຸຍະອະກອງອຊູດີໂປຍປຽບໄປມາຜິດປາດ shallabi me thung yadi bwa de twae kan daya pyaw pi ba me thung yadi bwa thu da me 23 na jwon 23 cha ma mui bwa de lu ni phit ba de di yadi bwa de ya yakhu kala ma lan song lan kwa yaung ni de a chin ta phae ka le mi mi ta nit lu saung sai chu za lou kai la de a lou yadu ngwe ji pinya ara di aung myin de a chin a phi thwet taw me swe de aung myin taw me swe de အောင်မြင်မှုတွေလက်ဝဲတော့မရောက်သေးဘူးဒါပေမဲ့ရောက်မဲ့အခြေဖြစ်နေတယ်အခြေနန်းနှက်ထပ်ဆောင်ပြီးလိုက်ပြည်တွင်းပြည်ပခရီးသွားမဲ့ကိစ္စတွေလည်းဒီတိုင်းပဲမိမိအတွက်ထွက်စာခေါ်စာအခန့်စာဗီဇာအပေါင်မန့်တွေရရှိတော့မဲ့အခြေတင်သားနေဆာမူဝဲတွေလည်းအောင်မြင်မှုရမဲ့အခြေအစ်က်ရာသူနေရအပြောင်းွှေ့ဖြစ်မဲ့အခြေနန်းနှလေးလုံနေတယ်နှဲစာမိုက်မှဖြစ်မှာဒါကြောင့်ဒီအချိန်မှာအရာကိုစိတ်ရှိရှိနဲ့ဆက်ဆောင်ဖို့လိုတယ် ဆိတ်ဆိတ်နေသမမဆောင်ပဲမိမိရဲ့ဒေါသတွေတောကတွေပြာရခတ်တာတွေလုပ်ရင်ရမက်အောင်မြင်မဲ့ຢာသူငွေကြေးခက်ကြီးအခွင့်အရေးတွေဟာကိုယ်ွှေ့ပြောင်းပြီးမှထွက်ပေါ်လာမှဖြစ်တဲ့အတွက်မိမိမရလိုက်ပဲဖြစ်မှာတဖက်မှာလည်းအတိုက်ခံလေးတွေရှိတယ်ပိတ်ပင်ဟန်ထားမှုတွေရှိတယ်မူယာမာယာများတဲ့စီပွားရေးလောကအတူကိစ္စငွေကိစ္စယင်းသည်မြုံနံမှုလာတာကိစ္စတွေနဲ့ဆွဲခေါ်မှုရှိတယ် အဲဒီမှာလိုက်သွားလိုက်ရင်မှားပြီအဲ့ဒါအတုပဲဖြစ်တယ်ခဏပဲកောင်းမှာနောက်ပဲခုဖြုတ်ချလိုက်နှလုံးသားအိမ်တော်ကြီးခြေသူကိစ္စပုံမှန်ခြေသူပုံမှန်နှလုံးသားပုံမှန်အိမ်တော်ကြီးကိုသစ္စာရှိရှိသွားနေရင်မိမိတို့ตาရဖြောင်ပြူးတဲ့ဘဝကိုဖြစ်တော့မယ်အပြစ်ကြီးရတော့မယ်အဲ့လိုမဟုတ်ဘဲနဲ့မိမိကစံနာစော်ပြီးဒီခြေသူဒီအိမ်တော်ကြီးကိုပြစ်ချထားလိုက်ပြီးနောက်ထပ်အတိတ်တည်ထွင်မယ်ဆက်သွယ်မယ်ဆိုရင်မိမိတို့အတုနဲ့သွားတွေ့ပါလိမ့်ငွေကြီးဒီတိုင်းပါမယ် ပုံမှန်ကိုယ့်ရဲ့ငွေကြေးကိုတန်ဖိုးထားပြီးသွားလာရောင်းဝယ်ဖောက်ကားလုပ်ကြံမဲ့ဆိုရင်အောင်မြင်မယ်။အဲ့လိုမဟုတ်ဘဲနဲ့တူတူတယောက်စီကလောဘကြီးကြီးနဲ့ချီးမယ်၊ငှားမယ်၊တစ်ဖက်ကပေးမယ်၊စက်မယ်၊ရင်းနှီးမယ်ဆိုရင်အတုဖြစ်နေတဲ့အဲ့ဒါကကုန်သွားပါလိမ့်မယ်။ကြမ်းမာကြီးကြမ်းမာကြီးလည်းပုံမှန်ကောင်းနေတဲ့သားနဲ့မိမိပြော်မိမိထွင်ပြီးတော့ယေရှုခန္ဓာတို့မလျှော့တဲ့အချိန်မှာခေါင်းတွေလျှော့ပြီးတော့လေးပန်းကအေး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 ခန္ဓာတို့အကြောင်းပြုတ်ပြီးတော့နားစည်သာချောင်းဆူးသာ ကိုဘစ်စံတန်းနေဖြစ်သွားပါလိမ့်မယ်။ဒါကြောင့်ပုံမှန်ပဲကိုဘဟုကျမကြီးအတိုင်ဆက်လက်ပြီးနေရင်ဘာမှမဖြစ်ပါဘူး။အဲ့တော့အတလုနှစ်ဖက်စွန်းရောက်နေတဲ့ကံတရားမှာကံကောင်းသွားဖို့ဆိုရင်တစ်အချိန်ဆောက်ပါ။နေ့ပုံမှန်လုံနေကြအစားနေကြတွားနေကြအတိုင်လို့ပါ။နမတော့ဘဂဝါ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 နဲ့ပဒီတနေ့ကိုကိုဘတ်ဆိပ်ပြီးပါ ကံကောင်းမှုအရောက်ဆုံးနေရတော့အရောက်နှစ်မျိုးသုံးမျိုးရောရှက်ထားတဲ့အရောက်နေ휘ပေးပါထီထိုးမှုအတွက်မိမိအနေနဲ့ဒီကာလမှာ968ဆိုတဲ့ဂိင္ကနားနေဟုရှိသုံးလုံးပတ်လက်ထိုးပါဂိင္ကအခခရနဲ့ထိုးပေးပါလာမဲဇန်နဝါရီလဖွင့်ပွဲမှာကံကောင်းတာကိုတွေ့ရပါလိမ့်မယ်တဲ့ပြိုးပိဒါကြီးနိ ၂၀၂၀ခုနှစ်နောက်ဆုံးရက်နောက်ဆုံးကာလမှာဇက်တိမင်္ဂလာပေါင်းနဲ့ပြည့်စုံပြီးအခက်အခဲတွေကြော်လာပြီးနှစ်သိမ့်มาဘဝတက်ကံတရားအတိတ်တွေနဲ့ကြုံဆောင်ပြီးချမ်းသာဒုက္ခပြည့်စုံကြပါစေလို့သုတောင်းမြတ်တာပူလိုက်ပါတယ်